2022ခုနှစ်ကမြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံရေးယုံကြည်ချက်တစ်ခုကြောင့်ကိုကိုရိုင်းနဲ့မိသားစုတွေဖမ်းဆီးထောင်ချခံရတာ၊နှိပ်စက်ညှဉ်းပန်းခံရတာ၊အလုလက်မဲ့ဘဝတွေဖြစ်သွားရတာ၊မိသားစုတကွဲတပြားစီဖြစ်သွားရတာ၊ပြည်တွင်းစစ်တမ်းကြောင့်အသက်အိုးအိမ်တွေဆုံးရှုံးကြရတာစတဲ့စိတ်နာကြီးစရာတွေကိုမြန်မာပြည်သူပြည်သားတွေအများကြီးရင်ဆိုင်ကြုံတွေ့ကြရတာပါ။ဒီလိုခန်းစားကြုံတွေ့ရသူတွေတချို့ကလည်းစစ်တပ်လက်အောက်ကလွတ်မြောက်ရာကိုထွက်ပြေးတိမ်းရှောင်ပြီးအိနေချင်းထိုင်းမြန်မာနယ်စပ်မြို့လေးတွေမှာဒုက္ခတဲ့ဘဝနိုင်ငံမဲ့သူဘဝတွေနဲ့ခိုလုံနေကြရပါတယ်။သူတို့တွေရဲ့စိတ်ပိုင်းဆိုင်ရာဖိစီးခံရမှုထိခိုက်မှုတွေကိုတက်တာစေဖို့ရည်ရွယ်ပြီးကုညီလှုပ်ရှားသူတွေကတော့ Joy House PTA ဆိုတဲ့အစီအစဉ်လေးတစ်ခုပြုလုပ်ပြီးအကူအညီပေးပြီးတော့သူတို့ရဲ့ရင်ဆိုင်ခန်းစားနေရတဲ့ဘဝအခြေအနေတွေကိုနိုင်ငံတကာကသိမြင်လာအောင်အခုလိုအခမ်းအနားလေးကိုကျင်းပပြီးတင်ပြခဲ့တာပါမြန်မာနိုင်ငံသားတွေကအနည်းနဲ့များတော့ကျွန်တော်စိတ်ဖိဆိုင်ရာဖြစ်စည်းတယ်ချမ်းသာတဲ့တထေးပဲဖြစ်ဖြစ်စင်ရတာပဲဖြစ်ဖြစ်ကျွန်တော်တို့တို့ရဲ့အိုးအိမ်တွေကလည်းတို့ကစွန့်ပစ်ခံရတဲ့အလုလက်မဲ့တွေဖြစ်တယ်တို့ရဲ့ဟိုပိုင်ဆိုင်မှုတွေတိမ့်ခံရတယ်ကျွန်တော်တို့ဒီဟိုဘယ်လိုပြောကြေးရွာတွေမိရှုခံရတယ်အလုတေးကြီးတယ်ထောင်ကျတယ်ပေါ့နော်အဲ့ကိစ္စကျွန်တော်တွေ့တဲ့အချိန်မှာအချို့လူဆိုလို့ရှိရင်လူတွေကကိုတတ်သေးတယ်ဆိုတော့လူငယ်တွေအထိကျွန်တော်တို့တွေ့နေရတယ်ကိုတတ်သေးတယ်ဆိုတော့လူကြီးတွေကျွန်တော်မြင်နေရတယ်ဒါကြောင့်မို့လို့အဲ့ပုံမှာကျွန်တော်အခြေခံပြီးတော့ဩတခြားဖွဲ့စည်းတွေဒီကတော့တခြားအစိုးရပြောတဲ့ပညာရေးကျန်းမာရေးလူ့သမားခွင့်ရေးတွေကျွန်တော်တို့လုပ်ပါတယ်ပေါ့ဒါပေမဲ့ဒီကျွန်တော်တို့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပံ့ပိုးမယ်တို့တို့ဒဇုံတွေကဟိုစိတ်ချမ်းသာမှုရအောင်တို့တို့ဒဇုံတွေကအလုတ်ကန်ရှာဖွေလို့ရအောင်ဆိုတော့အဲ့ဒီရည်ရွယ်ချက်ကြောင့်ပါပဲကျွန်တော်တို့ကအဲ့ဒါလေးလုတ်ဖြစ်တာပေါ့ကျွန်တော်တို့ဒီစီဇန်ကိုကျွန်တော်စတာ2022ထဲနှစ်ကပေါ့နော်မဆောင်းလို့အခုဆိုကျွန်တော်တစ်နှစ်ပြည့်ပြီပေါ့နော်ဒါတစ်နှစ်ပြည့်တဲ့အထိမှတ်တည်းလည်းဖြစ်ပါတယ်ပေါ့ဒါအကြောင်းမလို့အဓိကတော့ကျွန်တော်ကတော့ဒီလူမျိုးပေါ့နော်ကျွန်တော်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ကျွန်တော်လူမျိုးတွေကိုနိုင်ငံခြားပဲရောက်ပြည်တွင်းမှာပဲပေါ့နော်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့တို့ကိုပံ့ပိုးမှုလုပ်ငန်းတွေကိုဒါဟိုလှုပ်တင်တယ်ဆိုတဲ့ဟာရယ်နောက်တစ်ခုကဟိုနိုင်ငံတကာအနေနဲ့ကလည်းကျွန်တော်တို့အနေနဲ့ကဒါအဘေးရောခံတဲ့ကျွန်တော်တို့ကိုစစ်ဘေးဒုက္ခတွေလူဖြစ်နေတယ်တခြားနိုင်ငံတွေလည်းရှာလို့စာလို့ရှိရင်ဒါကြောင့်မလို့လည်းနိုင်ငံတကာနဲ့နောက်အဓိကအဖြစ်တော့ဟိုထိုင်းလူမျိုးတွေထိုင်းဆိုးရတွေလည်းသိအောင်ကျွန်တော်ကဒီပွဲလေးကိုလုပ်ရချင်းဖြစ်ပါတယ် Joy House PTA လေးဖြစ်လာရတဲ့အကြောင်းကိုတော့အစီအစဉ်မှာတာဝန်ယူနေသူ Coordinator တူဖြစ်တဲ့မတ်နေကြည်ဝင်းကခုလို့ပြောပြပါတယ်ဟုတ်ကဲ့ဒီ PTA လေးစပြီးဖြစ်ပေါ်လာတာတော့ဒီအာနာသိမ်းပြီးတဲ့ဖြစ်စဉ်နောက်ပိုင်းမှာပေါ့နော်ကျမတို့ဒီမဲဆောက်မြို့မှာရွှေ့ပြောင်းလာတဲ့ဒီနိုင်ငံရေးအရာပေါ်ရွှေ့ပြောင်းလာတဲ့မြန်မာလူမျိုးတွေအများကြီးဖြစ်လာတယ်ဒီအားလုံးကဟိုမြန်မာပြည်မှာနေတော့တကယ့်ကို skillful worker တွေဖြစ်တယ်ဒါပေမဲ့ဒီအာနာသိမ်းဖြစ်စဉ်နောက်ပိုင်းမှာကျတော့တို့ကတို့ရဲ့အလုပ်အကိုင်တွေတို့မိသားစုတွေစွန့်ပြီးအားလုံးတည်တဲ့အတိုင်းပဲဒီလာတဲ့အခါမှာတို့မှာနေ့စဉ်နေ့မြမှာစိတ်ဖိစီးမှုတွေရှိတယ်အဲ့ဒီအခါမှာကျမတို့ကဘာလို့လိုချင်တာလဲဆိုတော့ဒီ community center လေးမှာတခုခုလုပ်ရင်းနဲ့တို့ရဲ့စိတ်ဖိစီးမှုတွေကိုရော့ချစေချင်လို့ဒီ PTA လေးကိုစပြီးတော့မှ account ထဲပို့ခဲ့တာဖြစ်ပါတယ်တချို့လူတွေကတစ်နှစ်ခွဲလောက်ပိတ်မိနေကြတယ်တချို့လူတွေကကြောက်ပြီးတော့မှဘဲမှမသွားကြဘူး။ဘာကြောင့်လဲဆိုတော့အပြင်ထွက်ရင်လည်းရဲဖမ်းခံရတယ်လေ။ဆိုတော့ဘဲမှမသွားရဘူး။ဘဲမှမသွားရဲဘူး။ဒါပေမဲ့သူတို့ကဒီ joint house ကိုရောက်လာတဲ့အခါမှာသူတို့ဘာပြောလဲဆိုရင်သူတို့ရဲ့အိမ်ကိုပြန်တွေ့ရှိတယ်လို့မျိုးပဲခံစားရတယ်။ artist တွေဆိုလို့ရှိရင်လည်းသူတို့ရဲ့ဂုံတိတ်ခါကိုပြန်ရရှိတယ်။သူတို့ရဲ့ဘဝတွေကိုပြန်တွေ့ရှိတယ်လို့ပြောတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့သူတို့တက်တဲ့ပညာနဲ့သူတို့လိုဘဝတူတွေကိုပြန်ပြီးတော့မှတင်ကြားပို့ချနေနေသူတို့ကိုယ်တိုင် healing ပြန်ဖြစ်သွားတယ်။လာတက်ရောက်တဲ့ကလေးတွေကလည်းမိုးလင်းရနဲ့မိုးချုပ်တီသူတို့မပြန်ကျင်ကြဘူး။ဘာကြောင့်လဲဆိုတော့ဒီနေရာလေးကသူတို့အတွက်လုံခြုံစိတ်ချယုံနေမကဘူး။သူတို့အတွက်အသစ်ဆန်းတွေကိုတင်ယူရတဲ့နေရာလေးဖြစ်သွားတဲ့အတွက်ကြောင့်မလို့သူတို့အတွက်တော့တကယ်ကို landing တစ်ခုပဲမဟုတ်ပဲနဲ့အိမ်တစ်ခုကိုပြန်ရတယ်ဆိုမှသူတို့ကိုယ်တိုင်ထုတ်ဖော်ကြတယ်ဟုတ်။အခုကျင်းပတဲ့ခန်းနာမှာမြန်မာပြည်သူပြည်သားတွေရဲ့စိတ်ပိုင်းဆိုင်ရာဖိစီးခံစားနေရတဲ့ပြဿနာတွေကိုမြမအရေးကူညီဆောင်ရွက်နေသူတွေဖြစ်ကြတဲ့ဦးထုချစ်မှတ်နေကြည်ဝင်းကိုသက်ဆွေဝင်းတို့တက်ရောက်ဦးဆောင်ဆွေးနွေးခဲ့ကြပြီးလူမှုကျန်းမာရေးဆိုင်ရာကျွမ်းကျင်သူဒေါက်တာညွတ်နိုင်သိန်းကတော့မြစ်ကိုဖြတ်၍ဆိုရဲခေါင်းစဉ်နဲ့မြန်မာနိုင်ငံသားတွေရဲ့စိတ်ပိုင်းဆိုင်ရာဖိစီးခံရမှုအခြေအနေတွေကိုသူတည်နာပြုထားတဲ့စာတမ်းတို့တစ်ခုကိုအွန်လိုင်းကနေတက်ရောက်တင်ပြဆွေးနွေးခဲ့ပါတယ်ဒီခန်းနာမှာ PTA တင်နန်းသားတင်နန်းသူဥဆောင်သူတွေရဲ့လှုပ်ရှားမှုအမှုပညာအသီးသီးကိုလည်းပြသခဲ့ကြပါဗျ။အခမ်းအနားကိုစီဂျန်ရှင်အဖွဲ့နဲ့ပူးပေါင်းပြီးဘန်ကောက်မြို့ကအမှုပညာနဲ့ရင်ကျိမှုစင်တာမှာနိုဝင်ဘာလ4ရက်နေ့နဲ့5ရက်နေ့မှာကျင်းပတာဖြစ်ပါရဲ့ရှင်။ကျွန်မညီညွတ်ဝင်ပါ။